ဝိသက်များအကကြတော့ဟိုဒါကိုကိုအပွားရပေါ့နော်သူအမချူပြန်ပေးပေးတဲ့ကသူစကားလာပြောတယ်သူတင်းလို့ရှင်တယ်လို့ပြောရပေါ့နော်ဒါပေမဲ့အဲ့လာပြီးရသူပျောက်သွားတယ်တစ်နှစ်လောက်ပျောက်သွားပြီးမှသူထပ်ပေါ်လာတယ်ပေါ်လာပြီးတော့တင်းလေးလှုပ်ထားတယ်ဒီချင်းလေးကိုစတဲ့နေပြီပေါ့နော်ဒါပေမဲ့တချင်တော့မရသေးဘူးဒါပေမဲ့ရလို့ရှင်တော့ပြမဆိုပြီးတော့ပြောပြီးတော့နောက်ငါးလောက်ထပ်ပျောက်သွားပြန်ရောပျောက်သွားပြီးတော့မှပေါ်လာတယ်အဲတချင်းလေးရပြီ chorus လေးဆိုပါလားဆိုပြီးတော့ကိုသားကြီးရဲ့ကိုသားကြီးတို့နဲ့ကကြော်တော်မချူနေရဟိုခင်နေပေါ့နော်ဟိုဘလို့ခင်တာလဲမမေ့တော့ဒါပေမဲ့ကိုသားကြီးနဲ့ကခင်နေဆိုတော့အော်ကိုသားကြီးရလားဆိုရှင်တော့အေးဆေးပဲဆိုပြီးတော့ဟိုတချင်းကျက်တယ်ပြီးတော့တသွဲနေတသွဲပြီးတော့လေဟိုအေးဆေးဆေးလေးပေါ်ပါလေးမချူသွင်းကြရတယ်အသွင်းကြပြီးတော့မှဒီတချင်းလေးထွက်လေထွက်ကောတကယ်နောက်ဆုံး result ရလေရောတချင်ကိုအရန်ကြိုက်တယ်ပေါ့နော်ကိုကိုတိုင်းလည်းအရန်ကြိုက်တယ်အမြဲတမ်းနားထောင်ပစ်တယ်ဆိုတော့အဲ့အဗီဇစ်ဗီဒီယိုရိုက်ကြမယ်ဆိုပြီးတော့ဗီဇစ်ဗီဒီယိုရိုက်ကြပေါ့နော်အဲ့ကြရင်အဲ့အဲ့တော့တော့ဟိုတခါမှအဲ့လောက်ကြီးဗီဇစ်ဗီဒီယိုမရိုက်ဘူးပေါ့နော်မော်ရှယ်ဗီဇစ်ဗီဒီယိုဟိုဘယ်ပြောမလဲဂျူအက်နဲ့ထွက်ရင်ထွက်တယ်ဒီ group song နဲ့ထွက်ရင်ထွက်တယ်ကိုဟာကိုပိုင်းဟာမထွက်ဘူးပေါ့နော်အိမ်မက်လောက်ပဲထွက်တာဆိုတော့အခုကျတော့တကယ်လဲကိုကပြောဆောင်မယ်ဆိုလဲဆိုတော့နည်းနည်းတော့ကြောက်တာပေါ့နော်ပြီးတော့တော်တော်လေးပြင်ပန်းနေ2ရက်ကိုမနက်9ရက်နေပြီးတော့ည10နဲ့လောက်ပြီဆိုတော့တော်တော်ပြင်ပန်းနေဒါပေမဲ့ပြင်ပန်းရကျတော်တော်နှက်ပါတယ်ဒီထွက်ထွက်ချင်းပင်ဟိုအပေးကြတာတွေတွေ့ရတော့ဒါအရင်လဲဝမ်းတာပေါ့နော်ပြီးတော့နောက်လုံးမဲ့တခြင်းတွေမင်းဘက်ကစားပြီးဟန်ဆောင်ပေးတဲ့အတွက်ဒီစားတာကြတော့ပေါ့နော်ဘလို့မှတွင်လဲဆိုတော့ဟိုတခြားသူပြင်မှာကိုကအစားထိုးဝင်လိုက်တဲ့သဘောမျိုးပေါ့နော်ဘုကတော့တိုက်ပေါ့သူကကိုကကိုအဲ့လိုမျိုးခံစားနေအဆင်ပြေအခုခံစားနေကိုမချွတ်ဘူးလားဟောပြီးတော့ကိုနေရမှာဆိုအဲ့လိုမျိုးခံစားယူလိုက်တဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးခံစားယူလိုက်တဲ့အချိန်မှာသူတို့လိုချင်တဲ့ move ပေါ့သူတို့လိုချင်တဲ့ပုံစံမျိုးတစ်ခုလဲကြတော့တော့မှာယူသွားတာပေါ့နော်ပြီးတော့နည်းနည်း move ကလည်းအဆင်ပြေသွားတယ်ဆိုတော့ပရိသတ်တွေနားထောင်တဲ့အချိန်မှာလည်းသူတို့အဲ့လိုမျိုးခံစားရတယ်ပေါ့နော်ဟိုတချို့ဆိုရှင်အသေးမကွဲနိုင်အောင်မှအဲ့လိုမျိုးအသေးကွဲခြင်းတွေရယ်ဆိုပုံစံမျိုးတွေ feedback တွေကြားရတာတွေ့ရတယ်အရင်လည်းဝမ်းသာပါတယ်လို့ဟိုမချို့ငယ်ငယ်နေဆိုရှင်သူတို့ဆိုရီးစားရင်လည်းပြတ်တာပေါ့နော်ဆိုရှင်နေ့တချင်းကြောင့်ငိုနေရဖာညာအဲ့လိုလာပြောကြတာပေါ့နော်အဲ့ကြောင့်လည်းနားမထောင်နဲ့လို့ပြောရမလားကျေးဇူးတင်ပါလို့ပဲပြောရမလားအဲ့လိုမျိုးတွေဖြစ်တာပေါ့အဲ့အဲ့လိုမျိုးမရှိသေးဘူးပေါ့မရှိသေးဘူးပေါ့နော်ရှိရင်လည်းရှိလာမှာပေါ့ပြီး surprise တစ်ခုလည်းရှိပါရပေါ့နော်မေးတော့တော့ဘာ fan နေတော့ပေါ့နော်အဲဒါတိတ်တော့မကြာလောက်ဘူးထင်တယ်ဒါပေမဲ့ဟိုတိရတိရပေါ့နော်တိရရရှင်တော့ပြောမှာပါ